ထူးကြရတာမွေးတို့ဒီ Starless ကိုင်းအကောင်းဆုံးကျယ်ဝင်လို့ပြောလဲရတယ်ဟုတ်ပါတယ်ချန်ပီယံသူကအကောင်းဆုံးကဲဟုတ်ပါပြီကဲညီမငယ်လေးမေတက်ထားဆွေကိုဖိတ်ခေါ်ပါတယ်ဒီလားမင်္ဂလာပါရှင်မင်္ဂလာပါဗျာမိရတော့မေတက်ထားဆွေပါသိပါတယ်ဗျာကဲဒီနေ့ဆေးရောင်နဲ့တော်တော်လှနေနော်မိယာ Starless ကိုင်းအကောင်းဆုံးဆုကိုရထားတာဆိုတော့ဘယ်လိုခံစားရလဲအရင်ပြောပါရအရင်ပြောပါရကဲဟုတ်ပြီသမီးလေးကဒီကွန်ပျူတာအစီအစဉ်လေးမှာဘာတချင်းနဲ့ဖြောပြမှာလဲပြည်သက်ကြီးကိုပြပြပေးပါဦးသမီးခုတီဆိုဖြောပြမဲ့တချင်းလေးရတော့တီးပပလင်္ကာကျော်စွာစိန်ဝီလီယံရေးဆက်ထားပြီးတော့တီဆိုကတော့ပပတော်တနေမြတီဆိုထားတယ်အိုဘဲတကျူရှင်ဆိုတဲ့တချင်းလေးပဲဖြစ်ပါတယ်ရှင်မွေးအဆိုတော်ကြီးကမိမိရဲ့ရှေ့မှာရောက်နေတယ်ကဲတော့ဒီသချင်းလေးမှာလည်းအဲ့လိုသမိုင်းဆက်ကြောင်းလေးရှိတယ်နတ်တိတ်ပဲလေးရှိပါတယ်နတ်တိတ်ပဲလေးရှိတယ်ဒါကိုတို့နှစ်ယောက်လည်းမသိဘူးမိမိလည်းမသိဘူးအဲ့တော့အဲ့ဒီတော်တင်မြကိုဒါတို့ဒီသချင်းလေးကိုအဓိပ္ပာယ်သမိုင်းကြောင်းလေးကိုရှင်းပြပေးပါခင်ဗျာဟုတ်ကဲ့ပါမင်္ဂလာပါသမီးလေးကဂုံပြုတ်ဖြော်ပေးမဲ့အိုဘဲတကျူရှင်ဆိုတဲ့သချင်းကအခုသမီးရှင်မှာရောက်ရှိနေတဲ့အန်ဒီဖွားဖွားဒေါ်တင်မြနော်တည်ဆိုခဲ့တာပေါ့နော်ဒီသချင်းကို1950ဝန်းကျင်လောက်ကပေါ့အန်ဒီတင်မြအတန်လွှင့်ယုံအမှတ်28ဝန်တမ်းမြခရစ်စင်အဲ့တော့အတန်လွှင့်ယုံဟောင်းလို့ခေါ်လို့ရတယ်နော်အဲ့ဒီမှာအတန်လွှင့်ခဲ့တာပါဟိုတော့ကလစဉ်တီးဝိုင်းနေတန်လွှင့်တယ်တန်လွှင့်တဲ့အခါမှာတချင်းတွေစူးစီးရတယ်စူးစီးတဲ့အခါမှာအန်ဒီတင်မြပေဘူးလွာဆိုပြီးတော့ဒီအိုဘဲတကျူရှင်ဆိုတဲ့တချင်းလေးကိုဆိုပြခဲ့တယ်နောက်မြမအတန်ယုံသစ်ကြီးပြေလန်းကိုရောက်တော့လေဒီတချင်းလေးကိုပြန်လဲပြီးတော့အတန်အသက်သွင်းပြီးတော့ဒီဘီလေးရိုက်ခဲ့တယ်တီးဆိုခဲ့တယ်ပေါ့နော်ဒီတချင်းကိုရေးသားသူကတော့သမီးလေးကပြောတယ်ဘဘဦးစိန်ဝေလျံအလင်္ကာကျော်စွာနော်တီဆိုတာတော့အန်ဒီတင်မြပေါ့ဒီတချင်းကိုအန်ဒီတင်မြတီဆိုခဲ့တာတော့ဟိုရှေ့တန်းရောက်ရဲဘော်တွေကိုတွားရောက်ဖြောပြတဲ့အခါမှာဒီတချင်းကိုတည်တည်ချာချာတီဆိုဖြောပြခဲ့ရပါတယ်ရဲဘော်လေးတွေကလည်းတိုင်းပြည်အတွက်စွန့်စားရင်းနဲ့ဒီတချင်းလေးတွေကိုနားဆင်ရတဲ့အခါမှာတို့မှအာမန်နေတက်စီတာပေါ့ကွယ်ဒါကြောင့်မလို့အဲ့လိုလည်းတီဆိုခဲ့ပါတယ်နောက်နိုင်ငံတော်ရဲ့နေကြီးဖြစ်တဲ့တပ်မတော်နေဒီမှာဆိုရင်လည်းပြင်ပဆိုတော်လေးတွေကိုအန်ဒီတင်မြတာဝန်ထမ်းဆောင်စဉ်ကကလေးတွေကိုဖိတ်ကြားပြီးတော့တို့တွေကိုဒီတချင်းလေးတွေကိုတီဆိုစေခဲ့ပါတယ်ဒီလိုဂုံပြုတ်လောက်တဲ့တချင်းဖြစ်ပါတယ်အခုသမီးလေးကဒီချာတီဆိုပြနော်မ
န်တော်တာပဲတီဆိုကလည်းအရန်နားထောင်လို့ကောင်းတယ် โอเคကျေးဇူးတင်ပါတယ် Take me real